ကြည်ကျဲခံထားတဲ့အရာတွေကိုရဖို့အတွက်ကောင်းမွန်တဲ့အစီအစဉ်ရယ်လုံလောက်တဲ့အချိန်ရယ်နှစ်ခုလိုအပ်တယ်ပုံမှန်မဟုတ်တဲ့အချိန်မှာပုံမှန်မဟုတ်တဲ့အပြုအမူတွေဟာပုံမှန်အပြုအမူတွေပဲကိုကိုကိုအပေါ်မှာအမိန့်နေပေးနိုင်မှာတခြားသူတွေကိုအမိန့်ပေးပါတချို့သူတွေကြတော့ကိုကိုကိုပေါ်တော့အမိန့်မပေးနိုင်ပဲတခြားသူတွေကိုလိုက်ပြီးတော့အမိန့်ပေးဖို့ကြိုးစားနေကြတယ်ကိုနေ့တိုင်းတခြားသူတွေကိုသင်ကြားပေးနေတယ်လို့ပဲကိုယ်တိုင်လည်းလေ့လာနေရပါကိုရဲ့ရန်သူလဲကြတာကိုကြည့်ပြီးတော့စိတ်ကျဉ်တ်မနေပါနဲ့။မြန်မြန်ကြီးလဲသူ့ကိုတွားပြီးတော့မှထူဖို့မကြိုးစားပါနဲ့။အလင်းကိုကြောက်တဲ့လူကြီးတွေကိုတွေ့တဲ့အခါမှာအမောင်ကိုကြောက်တဲ့ကလေးတယောက်ကိုတော့လွယ်လွယ်နဲ့ခွင့်လွှတ်ပေးလို့ရနိုင်တယ်လို့ထင်ပါတယ်။အကြမ်းတမ်းဆုံးသောလူတွေကအချစ်ခံရဖို့အတွက်အလိုအပ်ဆုံးသောလူတွေဖြစ်တယ်။ဒီတော့အကြမ်းတမ်းဆုံးသောလူတွေကိုတွေ့ရင်အချစ်တွေပေးလိုက်ပါ။သူလိုအပ်နေတာကလည်းအဲ့ဒါပဲ။ဘဝမှာအလွယ်ကူဆုံးနဲ့အဖြူစင်ဆုံးနည်းလမ်းကတော့တခြားသူတွေကိုမဖျက်ဆီးဘဲနဲ့ကိုယ့်ကိုယ်ကိုပုံမတိုးတက်အောင်လုပ်ခြင်းပဲ။တချို့သူတွေကြတော့တခြားသူတွေကိုဖျက်ဆီးဖို့ကြိုးစားနေပြီးတော့ကိုကိုကိုတော့တိုးတက်အောင်မလုပ်ကြဘူးမားကျင်လားမားကျင်နေဆိုရင်တော့လူအုပ်ကြီးရဲ့နောက်ကိုသာလိုက်ပါဉာဏ်ပညာရှိတဲ့သူတွေဟာကိုထိန်ချုပ်လို့မရတဲ့အရာတွေအပေါ်မှာအမြဲတမ်းပြင်ဆင်ထားလေးရှိတယ်မကောင်းတာတွေဖြစ်နေတဲ့အပေါ်မှာစိတ်ရှိသီးခံခြင်းတောင်မလုပ်နိုင်တဲ့သူဟာကောင်းတာတွေကိုလည်းမြင်နိုင်မှာမဟုတ်ဘူးစကလုံးတွေအပေါ်မှာဉာဏ်ပညာတွေရှိမနေပါနဲ့လုံရက်တွေအပေါ်မှာပဲဉာဏ်ပညာတွေရှိပါလွတ်လိုက်တဲ့ငှက်ကူသာပြန်ဖမ်းလို့မိချင်းမိလိမ့်မယ်ကိုယ့်ရဲ့နှကန်းကလွတ်လိုက်တဲ့ဇကလုံးတွေကတော့ဘယ်တော့မှပြန်ဖမ်းလို့မိနိုင်မှာမဟုတ်တော့ဘူးကိုယ့်ရဲ့ဘေးနားမှာလှပတဲ့အရာတွေနဲ့ဝန်းရံထားပြီးတော့ဘဝကိုပျော်ရွှင်အောင်နေလိုက်စမ်းပါအတိတ်ကိုမေ့ပျောက်ဖို့သိခတ်တယ်ဘာကြောင့်လဲဆိုတော့အတိတ်ကကိုယ့်စီမှာလာနေလို့ပဲကိုကတော့ဘယ်တော့မှအတိတ်ထဲမှာသွားမနေပါနဲ့ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့စုစုများသာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပြောပြရှင်ရှင်နဲ့ဖြစ်တိုင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရစေဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကုညာလဲအောင်ပါ